နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်နိုင်ငံသားရေးဝန်ကြီးဌာနပြောင်စုဝန်ကြီးဒေါ်အောင်ဆန်းစုကြည်ဟာအမေရိကန်နိုင်ငံတကာဖွံ့ဖြိုးတိုးတက်ရေးအေဂျင်စီအုပ်ချုပ်ရေးမှူးမစ္စတာမတ်အန်ဒရူဂရင်းဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့ကိုမေလ18ရက်နေ့နေ့လယ်ပိုင်းကနေပြည်တော်ရှိနိုင်ငံသားရေးဝန်ကြီးဌာနမှာလက်ခံတွေ့ဆုံခဲ့ပါတယ်တွေ့ဆုံရမှာ USAID မှမြန်မာနိုင်ငံအတွင်းလက်ရှိဆောင်ရွက်နေတဲ့စားနပ်ရိက္ခာလူညုံရေးစိုက်ပျိုးရေးကျန်းမာရေးလူသားချင်းစာနာမှုအကူအညီပေးရေးကိစ္စရပ်များအပါအဝင်ဖွံ့ဖြိုးတိုးတက်မှုဆိုင်ရာအထောက်အကူပြုရေးအစီအစဉ်များနဲ့အနာဂတ်ဦးစားပေးလုပ်ငန်းများနဲ့ပတ်သက်ပြီးအမြင့်ချင်းဖလှယ်ဆွေးနွေးခဲ့ပါတယ်။ဒါ့အပြင်ရခိုင်ပြည်နယ်မှာနေရက်စွန့်ခွာသွားသူများအားပြည်လည်လက်ခံရေးနဲ့ပတ်သက်ပြီးမြန်မာအစိုးရရဲ့အသင့်ပြင်ဆင်ဆောင်ရွက်ထားရှိမှုအခြေအနေများကြုံတွေ့နေရတဲ့စိန်ခေါ်မှုများရခိုင်ပြည်နယ်ရှိလူမှုအတိုင်းဝန်းနှစ်ရက်လုံးတဟဆာတာဖြစ်ရေးလုံခြုံစိတ်ချစွာနေထိုင်နိုင်ရေးနဲ့အသက်မွေးဝမ်းကြောင်းဆိုင်ရာအလုပ်ကိုင်အခွင့်အလမ်းများဖန်တီးပေးရေးတို့အတွက် USAID မှပူးပေါင်းကူညီဆောင်ရွက်ပေးနိုင်မယ့်အစီအမံများအပေါ်အမြင့်ချင်းဖလှယ်ကဆွေးနွေးခဲ့ကြတာဖြစ်ပါတယ်အဆိုပါတွေ့ဆုံပွဲသို့အပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးကျော်တင်စီမံကိန်းနဲ့စီမံရေးရာဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးစိုးလင်းဟန်နိုင်ငံတကာရေးရာဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးစိုးဟန်နဲ့တာဝန်ရှိသူများတက်ရောက်ခဲ့ကြတာဖြစ်ပါတယ်